ကဲဟားလုံးမဲ့မင်္ဂလာပါဗျာအားကျွန်တော်ဒီနေ့မှာတော့ဒါဒီမှာပြထားတယ်เนาะ PC 5လေးတွေနဲ့ဒါ budget gaming PC လေးတစ်လုံးဒါဆင်ပြมาဖြစ်ပါတယ်ဗျာအားပါတဲ့ PC လေးတွေကဘာတွေဖြစ်မလဲဆိုတော့ဒါကျွန်တော်ဒီမှာဆိုလို့ရှိရင်ဒါ motherboard motherboard ကဒီမှာ Intel i3 12th gen 12100F ပါမယ်ပြီးတော့ဒါ motherboard ကASRock H610M HTV ဘောเนาะဘောလေးဖြစ်မယ်ပြီးတော့ဒါGPU ကဘာဖြစ်မလဲဆိုလို့ရှင်ဒါ GDX 1650 ASUS ပြီးတော့ဒါ RAM ဆိုလို့ရှင်ဒါ HPG Spectre D41 8GB သုံးမိထားမယ်ပြီးလို့ရှင် SSD ကဘာလဲဆိုတော့ Kingston A2000 250GB ပေါ့နော်ပြီးတော့ဒါ Power Supply ကဘာလဲဆိုတော့ Asa ဘယ်လိုဝင်ပါလဲ650W 80+ ပုံပေါ့နော်ကေစင်ကတော့ကျွန်တော်တို့ဒါနည်းနည်းကေစင်နည်းနည်း full ဖြစ်တဲ့ကေစင်လေးပေါ့ Cooler Master Q3 300P လေးသုံးမိထားတယ်ဗျဒါလေးနဲ့တော့ budget gaming PC လေးလုံးဆင်ပြရမှာဖြစ်ပါတယ်ကဲအဲ့တော့ဒါကျွန်တော် PC လေးစဆင်လိုက်ရအောင်ဗျThank you.
အဲ့တော့ဒါကျွန်တော်တို့ဇာတိလဲဆင်ပြီးပါပြီဒါဒီလိုမျိုးလေးပုံစံလေးထွက်လာရပါတော့နော်အဲအဲဇာတိလဲဆင်ပြီးပါပြီဆိုတော့ကျွန်တော်ဂိမ်းလေးတွေမနဲ့ဒါသူဆက်ပေါ်ဖောင်းမဘယ်လောက်ထွက်လဲဆိုတာတက်စမ်းကြည့်ရအောင်ပြသတ်
ဒါကျွန်တော်တို့ set လေးလေးဒါတစ်ချက် sample ပြီးပြောတာ gain လေးတွေနဲ့သူ performance ဘယ်လောက်ထွက်တယ်သိရပြီပေါ့နော်ကဲဒီ set လေးကိုကျွန်တော်တို့ဒါ center ကအာ16ဒိန်ပတ်ဝန်းကျင်ကြာတယ်နေဗျဒါပေမဲ့ဒါတော့ကျွန်တော်ဒီ set လေးကိုဒါရောင်းမယ်ဆိုလို့ရှိရင်ပေါ့နော်ဒါ2 discount အနေနဲ့ကျွန်တော်တို့ဒါ16ဒိန်အာ9000နဲ့ကျွန်တော်တို့တစ်ချက်ရောင်းချပေးသွားမှာဖြစ်ပါတယ်ဗျအဲအဲ့တော့ဒါစလေးကိုကျွန်တော်ပေးချလဲစမ်းပြီးပြီဆိုတော့ပုံစံလေးနဲ့နေရပြီအဲဒါဒါကျွန်တော်ဒီဗီဒီယိုလေးကိုဒီမှာပဲတစ်ချက်အဆုံးသတ်လိုက်မယ်ပေါ့နော်ကဲအဲ့တော့ကျွန်တော်ထုံးစံလိုက်မယ်ကျွန်တော်ဒီဗီဒီယိုလေးတွေကိုချိန်နေတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဗီဒီယိုလေးကိုတစ်ချက် like လုပ်ပေးသွားပါပြီးလို့ရှိရင် page ကိုလည်း subscribe တစ်ချက် subscribe လုပ်ပေးသွားပါဗျာဒါပြီးတော့ကျွန်တော်တို့ရဲ့ဟို page မှာလည်းတောင်းထုံးစံလိုက်မယ်ပေါ့နော် giveaway လေးတွေရှိပါသေးတယ်အဲ့ဒီ giveaway လေးတွေတော့ကျွန်တော်ဒီ video အောက်မှာ description လေးထည့်ချပေးထားပါတယ်အဲ့ဒီမှာပဲတစ်ချက်သွားပြီးတော့ giveaway လေးတွေမှာဝင်ရောက်ပါဝင်နိုင်ပါတယ်ခင်ဗျာแกให้รอดาอารมณ์กูยันนี่เว้ยนึกเสร็จไล่ไปแล้วอะตะตาหน้าวิดีโอนี้มาเป็ดด้วยจ้าบ่เนี่ย